ဟုတ်ပါတယ်စမတ်ဖုန်းအက်ဒီရှင်ကိုနိုမိုဖိုဘီယာဖုန်းမသုံးရမနေနိုင်ဖြစ်ခြင်းလို့လည်းခေါ်ကြပါသေးတယ်။များသောအားဖြင့်ဒီပြဿနာဆိုရင်ကျန်ဆက်တွေနဲ့တင်းနေကြတဲ့ဈာထဲမှာအဖြစ်များတာပါ။သူတို့လည်းဖြစ်တာလားဆိုလည်းမဟုတ်ပါဘူး။ကျွန်တော်တို့လူလူလက်ပိုင်းနေမှာဆိုလို့ရှိရင်လည်းဖြစ်တတ်ပါသေးတယ်။ကျွန်တော်ကိုယ်တိုင်လည်းဖြစ်မှုပါတယ်ဖုန်းမရှိဘူး။အင်တာနက်မရှိ
ตอนนี้เราสร้างจานเอาใจในเว็บเคมีมูเรียบูบิโอตัวลาจาเดลูที่ช่วยเรื่องโซลูชันและไอเอสทีพีตัวจารุเลชิบาร์เร่ถ้าพี่แม่จะนอนมีเนียจะหัวดีกูอยากปังวิจิมาชีเอตั้งเงี้ยจีนิวมีเนียบาร์เว่จะนอนรับพี่สายทายเนียบีอาสายทายเนียทายเนียข้าจารุชันเอตอนนี้เราได้สกามาบิโอจารุเบเนฟงกูจีทอบิโอเฟซบุ๊กเดตุจาร์เร่เคยเนียโซจาร์เอโบโนบิโอเมโซลูชันกูอยากปังวิจิมาชีเอตุเรียดีว่าจูเรียวววมาชีเอตุเรียกูปูบิโออาจีลงนี้เนี่ยปงแซมยูบาร์
ဒီနေ့ကျွန်တော်တို့ကြားမှာတော့ဒီဘက်ကနေအများအကူအတွက်အရေးကြီးတဲ့အရာတွေကိုအချိန်မပေးနိုင်တော့ဘဲနဲ့ဆိုရှယ်မီဒီယာတွေနောက်ပြီးတော့တစ်တော်တွေဂိမ်းတွေစသဖြင့်အချိန်ကုန်နေတဲ့ပါတယ်အဲ့အတွက်ဘာတွေဖြစ်လာလဲဆိုတော့အဲចောင်းစာတွေနောက်ပြီးတော့ကိုဝါသနာပါတဲ့အရာတွေကိုမလေးလာပြတော့ပါဘူး နံပါတ်3ချက်ကတော့စိုက်ဘာဆက်အက်ဒီရှင်းဒါကတော့အွန်လိုင်းပေါ်မှာရှိတဲ့အကြောင်းကုန်တဲ့တွေပါလူငယ်တွေကြားမှာခေစားနေတဲ့အနေအထားတွေပါဖိုင်ရှယ်ဆိုရင်ဘယ်လောက်ဗီဒီယိုချက်ဆိုရင်ဘယ်လောက်ဗီအမ်ဂရုဝင်ဘယ်လောက်ဆိုပြီးတော့ကြေညာတာမျိုးတွေပါအဲတရတယောက်ဂရုချက်တွေထောင်းပြီးတော့ရှယ်ကြတာမျိုးတွေပြောရမယ်ဆိုလို့ရှိရင်အဲ့ဒီပုံမှာပဲအချိန်နေကုန်နေရမျိုးကိုပြောချင်တာပါနံပါတ်4
ဒီလေးချက်ကတော့စမတ်ဖုန်းဆွဲလန်းသူတွေကြားမှာဖြစ်လိပိတာရှိတဲ့အခြေလေးတွေကိုပြပေးရပါပြီးသားလို့ရှိရင်တော့နိုမိုဖိုဘီယာကြောင့်မလို့ဆိုးကျိုးတွေကဘာတွေဖြစ်လာနိုင်လဲဆိုတာကိုပြပေးပါမယ် နမောဖိုဘီယာကြောင့်မလို့ဘာတွေဖြစ်လာနိုင်လဲဆိုတော့နံပါတ်၁ဖီဇီကယ်အက်တီဗီတီကိုယ်လက်လှူရှားမှုတွေနဲ့အတွက်ကြောင့်မလို့ကယ်လိုရီလောင်ကျွမ်းမှုတွေနဲ့ပြီးတော့အဆီဘိုတွေစုပြီးတော့ဝိတ်တွေတက်လာမယ်နံပါတ်၂ချက်ကတော့လဝါပမာဏလောက်အရွယ်စားရှိတဲ့ဖုန်းဝယ်အမြဲတမ်းအာရုံစိုက်နေတဲ့အတွက်ကြောင့်မလို့ဂျာလာလို့ရှိရင်မျက်စိကအဝေးမုန်နေဖြစ်လာနိုင်တယ်နံပါတ်၄ချက်ကတော့
ဖုန်းဝယ်အိုင်ကိုစိုက်နေတဲ့အတွက်ကြောင့်မလို့ခေါ်မကြောက်အောင်မကြတဲ့ဖြစ်လာနိုင်ပါတယ်။ဟာလေးတွေကတော့စမတ်ဖုန်းဆွဲလန်းသူတွေကြမှာဖိလစ်ပီတာရှိတဲ့အကြောင်းအရာလေးပါပဲ။နောက်တစ်ချက်လေးလည်းရှိပါသေးတယ်။ဆိုတော့အခုချိန်နေတဲ့သူတွေရောစမတ်ဖုန်းအက်ဒီရှင်ဖြစ်နေပြီလား။ကိုကရောဒီချက်တွေထဲမှာဘယ်ချက်တွေနဲ့တိုက်ဆိုင်နေရလဲဆိုတာကိုပြပေးခဲ့ကြပါဦး။ဒီနေ့တော့ဗ